န်ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်အခုချိန်ကစပြီးဆရာတော်ဓမ္မဒူတဒေါက်တာအရှင်စေကိန်းကဟောကြားတော်မူအပ်သောဘဝဖြောင့်ချောင်းတစေတစောင်းအပိုင်း32တရားတော်ကိုနာကြားတော်မှာဖြစ်ပါလေရှင်ဘဝဖြောင်ချောင်းတစေတစောင်းအနေနဲ့ပြောလာခဲ့တာလေတခုပြီးတခုတခုပြီးတခုကိုဘဝအကြောင်းပြောလာပါလေကိုဘဝအကြောင်းကိုပြောတယ်ဆိုပေမဲ့လို့လူတိုင်းလူတိုင်းမှာဘဝဆိုတာရှိတယ်ကိုလျှောက်တယ်လို့လည်းသူလူတွေလျှောက်ကြရတာပဲကိုလမ်းတယ်လို့သူတို့လည်းလမ်းကြရတာကိုသွားတယ်လို့လည်းသူတို့လည်းသွားကြရတာကိုလျှောက်တယ်လို့လည်းသူတို့လျှောက်ကြရတာကိုသွားတယ်လို့လည်းသူတို့လည်းသွားကြရတာပဲကိုလမ်းတယ်လို့လည်းသူတို့လည်းလမ်းကြရတာကိုလျှောက်တယ်လို့သူတို့လျှောက်ခဲ့တယ်လို့သူတို့အတွေ့အကြုံနဲ့သူတို့လည်းရှိမှာကိုအတွေ့အကြုံနဲ့သူအတွေ့အကြုံနဲ့မတူပေမဲ့လို့အဓိပ္ပာယ်ကတော့တူတူပါပဲတူတူပါပဲဘုံမုံတို့ဘုရားရှင်ကိုရောမြတ်ကြီးလဲဘဝလမ်းကြောင်းလျှောက်ခဲ့ရတာအရှင်သာရိပုတ္တမထေရမြတ်ကြီးလည်းဘဝလမ်းကြောင်းလျှောက်ခဲ့ရတာ။ရှင်မမောက္ကလမထေရမြတ်ကြီးလည်းဘဝလမ်းကြောင်းလျှောက်ခဲ့ရတာ။အဲ့လိုလျှောက်ခဲ့ရတဲ့လမ်းကြောင်းတွေကိုကြည်ပြီးဖတ်ပြီးတော့ပူပြီးတော့ဘဝကဖြောင်းဖြောင်းလာတယ်။ကိုရှိရဖြောင်းအောင်သွားတဲ့သူတွေရှိလေလေကိုကဖြောင်းလာလေလိုက်လာလေ။အိုးဘုရားလောင်းသူတော်ကောင်းကြီးထင်မကပါဘူး။ဘဝကကိုယ်ကောက်လျှောက်တဲ့သူတွေလည်းရှိတာ။ရှိတာ။ဒေဝတကြီးတို့လိုမျိုးကိုယ်ကလျှောက်တာသူတို့ကြည်ပြီးတော့ကိုကသူတို့လိုမကြုံရင်အဲ့လိုလည်းရတာအဲဘဝနဲ့ပတ်သက်ပြီးလျှောက်လာတဲ့အခါမှာကိုရှိရလျှောက်တဲ့သူတွေကြည်ပြီးကိုလျှောက်လာတာမျိုးဟိုတခါတည်းရည်စရာတော့မပြုံးဘူးအေးဒီသားသမီးတွေအရွယ်ရောက်လို့အိမ်တော်ပြုမှကြတော့မိဘတွေကငယ်သေးတယ်လေးဘာဖြစ်တယ်လေးကြည်ရွေးလေးပါလေးလျှောက်ပြောတယ်ပြောတော်ပြောလိုက်ခြင်းနဲ့မိဘတွေသာအိမ်အောင်ရှေ့အပ်ပြုမပြရင်ဘယ်သားသမီးမှပြုမှာမဟုတ်ဘူးအဲ့ကြပါပြန်ပြောကြတော့ဆိုတော့ဘယ်မိဘတွေမှတယောက်မှအိမ်အောင်မပြုရင်သားသမီးဆိုတာလည်းဘယ်ရှိမှာတုံးလဲဟောအဲ့လိုတော့ဟုတ်သားလားအဲ့တော့ရှေ့အပ်ဖြောင်းဖြောင်းရှောင်းရင်အနားကလူကလိုက်ဖြောင်းဖြောင်းရှောင်းမှာပေါ့ရှေ့အပ်ကောက်ကောက်ရှောင်းရင်အနားကလူကလည်းလိုက်ပြီးကောက်ကောက်ရှောင်းမှာပေါ့စားတဲ့လေဒီတိုင်းပါတာဘုရားခေါ်လေဒီတိုင်းလို့ဒါမြင့်အရှင်ဘုရားကောက်တဲ့သူနဲ့တွေ့ရင်ကောက်သွားဘူးလားဖြောင်းတဲ့သူနဲ့တွေ့ရင်ဖြောက်သွားရောလားအဲ့လိုလည်းမဟုတ်ဘူးကြည်လဲကြည်ရသေးတယ်မြင်လဲမြင်ရသေးတယ်ကြည်လဲကြည်တတ်ရသေးတယ်မြင်လဲမြင်တတ်ရသေးတယ်ဟိုငယ်ကလေးကဘယ်နှတန်းရတော့မသိပါဘူးမှတ်မိတယ်ရှေးတယောခါပြီပါရဝယ်ကလေးကျွဲသားတထီးသားလေးသားတယောက်ဖြစ်ချီ၍တစေအိမ်မာနေ၍စာပေမတက်အရရလေးနာတော့ရှိရှိတယ်အဲ့ဒီကဗျာလေးအဲ့ဒီကဗျာလေးဖတ်သင်ရတော့လေဟိုခုစိတ်ထဲမှာတော်တော်အဲ့တတိသားနေရာကိုရောက်သွားတယ်တတိသားနေရာကိုရောက်သွားတယ်ရောက်သွားပြီးတော့ငါဆိုရင်စာမသင်မဲနေမလားအဲ့လိုပဲနေမလားလို့ဖြစ်မိတာလာလာမှတ်မိသေးတယ်ဘုံမုံတို့ကမူချိုးအနေနဲ့မူလာတန်းအနေနဲ့တငယ်တန်းအနေနဲ့ဘုံမုံတင်ကြောင်းမှာနေရတာနောက်အမတ်တိအမတ်ကိုပေါ့ခု73ခေါ်တာပေါ့လေထုံးဖို့မူလာတန်းကြောင်းမှာနေရတယ်တန်းတန်းသုံးတန်းလေးတန်းနောက်9တန်း6တန်း9တန်း8တန်းကအမတ်တိအလဲတန်းကြောင်းရနိုင်ကြောင်းမှာနေရတယ်ကိုယ်ရဆေတန်းကြမှာမြို့ရဲကြောင်းလို့ခေါ်တယ်အမတ်တရောက်တိုးကြောင်းနေရာနေမြို့တက်တာပေါ့ကိုရန်ဆေအဲဖုံဖုံလီဒီကိုဖြစ်တာကိုပြောတာပါပဲသူများကတော့မပြောပါကိုရန်ရောက်တော့အေဒန်းမှာပဲအတန်းတိုင်းတန်းတိုင်းရတော့အေဒန်းကြီးပဲဆက်ရှင်ရှိရင်အေဒန်းကြီးပဲ5 6 9 10အေဒန်းကြီးပဲ90လေအီရန်နေ
ကိုတန်းရောက်တော့ခက်ကလေးဆိုတော့လေမြို့ချောင်းနဲ့တော့ကြောင့်မြို့ချောင်းဘာထူးတုံးဆိုတော့ကြည့်ကိုတန်းမှာ A B C D E F T ရှိတယ် F T ကကြည့် F တန်းကကိုတငယ်ချင်းမဟုတ်ပါဘူးကိုတန်းအတန်းတူတယ်ရှော့တော့ F တန်းကတော်တော်ဆိုးတယ်ပြောတယ်တယောက်ပေါ်လေနာမည်တော့မပြောတော့ဘူးတို့ဆိုးတယ်ဒီကိုရန်နေကိုရက်တော့တယ်ကဲဟာကိုစိတ်ထဲဖြစ်မိတာလေအရက်ဆိုတာကိုသိတော့မတည်ဘူးတောက်ဖို့မြည်ဖို့ဆိုတာစိတ်တော့မကူဘောဆိုအဖေရက်တော့တာလားအဖေရက်တော့တာတော့ကိုအဖေတော့တာစိတ်ညစ်လို့ဒီကိုရန်နေအရက်တော့တာကိုအံ့လာလေနေဖုံဟာဘယ်သူလဲဆိုတော့ချောင်းကြည့်တာတော့ချောင်းကြည့်တာအသားဖြူဖြူနာတန်းပေါ်ပေါ်တော့ဘာကြီးနာမည်မပြောတော့တစ်ခုစိတ်ထဲစွဲသွားနှစ်ခုပေါ်လေးထည့်ပြောရင်တထေးသားရုပ်ချောတယ်အဲ့ဒီမှာငယ်တုန်းကလေရှေးတယောက်ခပြီးပါရဝဲကလေးကျွဲသားကစွဲခဲ့တာစိတ်အခုလက်တွေ့ကြတော့လည်းကဲဆရာဆရာမလေးလည်းမကြောက်ဘူးတဲ့ဟောတော့သူ့အဖေကအမေကမိသားစုကတတိတဲ့မနိုင်ပြောပါလေကိုစိတ်ထဲဖြစ်နေတတိဖြစ်ချင်းစိတ်ကုန်သွားတယ်တတိသားဖြစ်ချင်းစိတ်ကုန်သွားတယ်တိပထမဦးဆုံးတတိသားဖြစ်ချင်းစိတ်ကုန်သွားတယ်ဟိုမှလေရှိသယောခပြီးပါရာကဘာရဏတိတထိတကဆိုးလွန်းလို့ခွက်လက်ဆွဲတောင်းစားတာလေဒီမှာလည်းပဲတထိတကဆရာမနိုင်နှဆောင်မြင်ဖြစ်နေတာမိဘဆိုတာပြောမယ်တော်ပြီငါတထိတမဖြစ်ချင်ငါဘီမိဘတထိဖြစ်ရကနေဆင်းရဲတာကိုတော်တော်သဘောကျဟုတ်တယ်တို့အဖေလည်းပဲတထိဖြစ်နေတော့မှစားနိုင်တောင်းနိုင်တော့စားနိုင်ရုံဆိုတော့တောင်းနိုင်တာပါပါလာတော့အယသမားဖြစ်သွားရင်အိမ်မှာနေတထေးကိုတော်စီတဲ့တထေးမမုန်းလို့နော်တထေးဖြစ်မှတော့ကြောက်သွားတယ်တထေးသားဖြစ်မှတော့ကြောက်သွားတယ်ရီတော့မရီကြနဲ့ပေါ့လေကိုယုံဆိုးတာကိုကြည်နဲ့သွားတယ်ရုပ်ကချောချောအသားကဖြူဖြူနာရငါစင်းစင်းနာရငါဘောဘောတထေးသားများဖြစ်ကလေးလူကြီးပေါ့ကိုရန်အဲ့လိုကြီးပဲပုံသေးပြင်မဲ့တွေ့တာဗာရဏတိတထေသားလည်းဒီလိုဖြစ်တာဒီတထေသားလည်းဒီလိုကြီးဖြစ်နေတယ်စိတ်ထဲတော်တော်တမျိုးဖြစ်သွားတာတော့ကိုယ့်ကိုကြည်နဲ့တယ်ငါအဖေအမေဆင်းရဲသွားဆင်းရဲသွားတာငါဝန်တာတာဟိငါတို့မိသားစုဆင်းရဲတာဝန်တာတာဟိငါရုပ်ဆိုးတာဝန်တာတာဟိဘဝနာတန်ပေါ်ပေါ်နှာခေါင်းချုံချုံဒီကနှာခေါင်းပြားပြားนายูกอกๆฮะอีอะห่านี้กูอริอายุก็ว้นตาတော့ตะพี้ๆน้าเลยล่ะตะทีผิดจริงไม่ใช่ตะทีไม่ผิดหรอกตะทีตันผิดจริงไม่ใช่นะตะทีตันไม่ผิดปัญญาตันไม่ผิดจริงเลยปัญญาตันไม่ผิดหรอกดีอายุก็ไส้กันเนาะด่าซวยด่าด่าซวยด่านอกมาตะพี้ๆน้าเลยล่ะတတိသားတိုင်းမပြည့်စည်ပါတတိသားတိုင်းမပြည့်စည်သလိုတတိသားအဖေတွေဖြစ်တဲ့တတိတိုင်းကိုသားသမီးကိုအလိုလိုက်ပြီးပြည့်စည်အောင်လည်းမထားကြပါအဲ့ဒါလေးတော့တွေ့တာဒါမျိုးဘသူကပြည့်စည်တာလေဘာကပြည့်စည်တာလေရှင်းတယောက်ခပြီးပါရဝဲကလေးကျွဲသားတတိသားနဲ့သားတယောက်ဖြစ်ချီ၍တစေအိမ်မာနေ၍ကြည်ကြည်အဲ့ဒါချီ၍တစေအိမ်မာနေ၍ဆိုတာချစ်တာကဘယ်လောက်ချစ်တာလဲဘလို့ချစ်တာလဲမိဘတွေကဘလို့ချစ်တာလဲဂျုံမှုပါတယ်အခုဒီအသက်ရွယ်ရောက်လာတော့ကိုနာကတက္ကະတက္ကမတွေနဲ့ကိုနာကပရိသတ်တွေနဲ့ဂျုံမှုတွေချစ်တာနှမျိုးသွားတွေ့စီကံတင်းပြီးချစ်တာနှမျိုးအလိုလိုက်ပြီးချစ်တာနှမျိုးသွားတွေ့ဘေးဟာကောင်းတယ်လေ
အလိုလိုက်ပြီးချင်အကုန်လုံးပျက်စီးမှာပေါ့ပျက်စီးခြင်းငါမတိုင်ပါအလိုလိုက်ကိုရှိမှလည်းမဟုတ်တရုတ်လုတ်တယ်ကိုကိုရမှလည်းမဟုတ်တရုတ်လုတ်ရောမနိုင်တော့ဘူးဖြစ်သွားအဲစီကန်တင်းပြီးချစ်တာကြတော့အလိုလိုက်ပြီးချင်ပျက်စီးတာတည်ကြတယ်စီကန်တင်းပြီးချစ်တာကြတော့အလိုလိုက်ပြီးချစ်တယ်လို့မျိုးမပျက်စီးအာတော့တွေ့ရအောင်စီကန်တင်းလုံးအာကြီးတော့အဖေရတင်းအဖေရှိဆိုလိမ့်ပါတယ်အမေရတင်းအမေရှိဆိုလိမ့်ပါတယ်ကိုရာကြမှာစီကန်ပြဲရောတကယ်အလူလိုက်လို့ပျက်စီးတာမျိုးကပျက်စီးနေပါလားလို့သိရသေးတယ်ကိုစီကန်တင်းလို့ကိုရှိလိမ့်မှာပြပြီးနောက်ကပျက်စီးမိပါမသိဘူးဒါဒီတွေ့ကြပါလေကြုံရပါဒါပေမဲ့မိပါတွေကသာသမီတွေကိုဘလို့ချစ်ကြမလဲချစ်တယ်ဆိုတာဘယ်အတိုင်းတာလဲချစ်တာကိုဘလို့ခေါ်တာလဲဒီကိုရငါငွေချင်းတထေးသားတော့သူ့အမေဖေဘလို့ချစ်တာကိုမသိစီကန်တင်းပြီးချစ်တာလားအလိုလိုက်ပြီးချစ်တာလားကိုမသိဟိုဘာရဏတိတထေးသားကြတော့အလိုလိုက်ပြီးတော့ချစ်ဒါပေမဲ့သူတို့တွေအလိုလိုက်ချစ်လို့ချင်မှန်းသိမှာမဟုတ်ထင်ပါတယ်တထေးကြီးနဲ့ကံကောင်းလို့တထေးဖြစ်တာပါပညာတက်လို့မဟုတ်တော့ပါတထေးကတော်ကြီးနဲ့ကံကောင်းလို့တထေးကတော်ဖြစ်တာပါပညာတက်လို့မဟုတ်တော့ပါဘာရဏသီတထေးသာတထေးကြီးတည်းတားကြတော့အလိုလိုက်လိုက်တာအချီးရွေးတဲ့စီအိမ်မာနေရွေးဆိုပြီးတော့အဲ့ဒီမှာနေအဲ့ဒီမှာမိဘမချစ်တတ်တဲ့အတွက်သားသမီးတွေပျက်စီးကုန်နောက်မိဘကသားသမီးကိုချစ်ပုံအဖေကဘလို့ချစ်မဲအမေကဘလို့ချစ်မဲအများကြီးအသေးစိတ်ပြောချင်ပါလိမ့်ဒီနေရာမှာတော့လူရင်းတို့ရှင်နဲ့တခုလေးပြောလိုက်ချင်အဖေကအဖေလိုချစ်ပါအမေကအမေလိုချစ်ပါအဖေကအမေလိုချစ်လို့မရဘူးသားသမီးသိတယ်အမေကအဖေလိုချစ်လို့လည်းမရဘူးအရှင်ဖျားဒါမြင့်အဖေကဘလို့ချစ်ရမှာတော့အဖေလိုဆိုတာအမေကအမေလိုဆိုတော့ဘလို့ချစ်ရမှာအဖေကတင်းရတယ်အမေကယော့ရတယ်ဒါပေမဲ့အဖေနဲ့အမေတွေကနားလေရငါတင်းမယ်တော့နင်ယော့နင်ယော့တော့ငါတင်းမယ်ငါယော့မယ်တော့နင်တင်းလို့နားလေရသားသမီးမသိစီရအဲအဖေကတင်းတယ်လို့မျိုးအမေကတင်းမယ်အဖေကယော့ဆိုမရဒီသားသမီးတွေရဲ့အဖေပေါ်ထားတဲ့စိတ်အမေပေါ်ထားတဲ့စိတ်ကအစိုးရတဲ့ကွဲပြီးတာဒါကြောင့်မို့တခါတလေပြောရတယ်နောက်ပိုင်းကြုံရင်ပြောပြပါမယ်သား3 4 5တန်းကလေးကအမေမကင်နဲ့တော့အဖေအတာသမီး3 4 5တန်းကလေးကအဖေကမချစ်နဲ့တော့အမေကပေးချစ်တယ်အမေကိုချစ်ပြီးလေးစားမှသမီးဆိုတာကြည်ဝါတာယင်ကြီးတာအဖေကိုယင်းနီးလေးစားပြီးတော့ချစ်မှဒီသားတွေကကြည်ဝါတာတိုးတက်တာအောင်မြင်တာတချို့ဧသာကိုနားမလဲတော့ဘာမှမသိဘူးအမေတွေအမေတွေကိုယောက်ျားကိုနိုင်ယုံနဲ့မကဘူးကိုသားလည်းနိုင်ကိုပြောရင်ပြီးတယ်ပြီးတယ်နဲ့ခုနှစ်တန်းရှစ်တန်းမရတော့ဘူးခုနှစ်တန်းရှစ်တန်းမှာအမေသားကိုမနိုင်တော့ဘူးခုနကရှစ်တန်းမှာအဖေသမီးကိုပြောလို့ဆိုလို့မရတဲ့စကားတွေအများကြီးဖြစ်လာတယ်။အဲ့ဒါကိုတော့ဒုစီကမိဘတွေဗုဒ္ဓဘာသာဝင်မိဘတွေမသိရင်မိသားစုအဆင်မပြေတာဖြစ်မယ်။မိသားစုအဆင်မပြေတာဖြစ်မယ်။ဒါနောက်အကျေတဝင်ပြောပြအောင်ပါပါ။အေးဟိုမှာအလိုလိုက်လိုက်တာအလုံးသိတဲ့အတိုင်းဗရာနဲ့သူတထေးသား။စာနဲ့ပေနဲ့ပြောရင်ဒီတထေးသားခွက်လက်ဆွဲပြီးတောင်းစားတော့မှဘုရားရှင်ကိုရမြတ်ကြီးကမိတ်တာအရှင်အနန္ဒာကိုပြောပြအဲ့ဒီတထေးသားဟာတဲ့ပထမအွယ်မှာတရားအထုတ်ရင်ယဟန္တာဖြစ်တယ်နောက်ကြအောင်ဒုတိယအွယ်အထုတ်ရင်အနာဂံဖြစ်တယ်တတိယအွယ်အထုတ်ရင်တဂရကံဖြစ်တယ်အဲဇနီးမယကြတော့အနာဂံတဂရကံသောတာပန်ဖြစ်အခုသူတို့တွေဟာဘာတရားမှလေ့လာလိုက်စားမှုမရှိတဲ့အတွက်ကြောင့်ကြံကြုတ်ကိုအားထုတ်မှုမရှိတဲ့အတွက်ကြောင့်ပုထုဇဉ်ဘဝနဲ့ခွက်လက်တောင်းစားစီးပွားရေးလောကသဘောနဲ့ပြောရင်ဒီဇနီးမောင်နှံဟာပထမအွယ်ကလေးကပညာတတ်ပြီးကြိုးစားရင်ပထမတန်းစားတတိဖြစ်တယ်အဋ္ဌိပါဒနဲ့ဒုတိယအွယ်မှာအတိဝင်ပြီးတော့ကြိုးစားရင်ဒုတိယတန်းစားတတိဖြစ်တယ်တတိယအွယ်မှာအတိဝင်ပြီးတော့ကြိုးစားရင်တတိယတန်းစားတတိဖြစ်တယ်အခုခွက်ဆွဲတောင်းစားနေတဲ့ပုထုဇဉ်နလာဘိန်းလုံးတွေဖြစ်နေ
နှစ်ပိုင်းရှိပါတယ်ဒါလေးမြင်ရမှာပေါ့အချိန်ကတံမိုးကြည့်တာနားလေသွားတယ်မြင်သွားတယ်အရှင်ဘုရားအရှင်ဘုရားတို့စာထဲမှာယဟန္တာဖြစ်မဲ့ဂလိအမိဝမ်းထဲမှာဂိမ့်နေတယ်အမေသေးတယ်တားလေးကရှင်းနေတယ်မိဘုံကိုတက်ပြီးမိရှို့တာဂလိအထဲမှာရှိတယ်ဂလိဘာသေးပြီဆိုပြီးရှို့တဇူဝါနဲ့ထိုးထဲလန်ကစီကိုရင်လေးခုနှစ်နှစ်သားနဲ့ရဟန္တာဖြစ်သွားဘေးကနေတော့တဇူဝါထိုးလို့ဒီမျက်လုံးတော့ထိုးမိတာပိုက်ကြီးပေါက်ကွဲပြီးအဲ့ဒီဂလိမိဘုံကထွက်လာကဲယဟန္တာဖြစ်မဲ့ပုဂ္ဂိုလ်သူမျက်သက်လို့မသိဘူးအရှင်ပါဘူးလားငါးပိုက်ထဲဝင်သွားတယ်ဂလိဘုံပါကဲငါးကြီးပိုက်ထဲရောက်တယ်မသိဘူးသူမျက်သက်လို့မသိဘူးသူများစားလို့မသိအရဟတမေအရဟတဖို့ဖြစ်မဲ့ပါရမီဉာဏ်ပါရင်သူများဖြစ်စည်းလို့လူလဲတတ်လို့မရဘူးစီးပွားလဲပြစည်းအောင်လုပ်လို့မရဘူးအရိယမဲ့ညာဖုန်ညာကိုလဲဖြစ်စည်းလို့မရဟုတ်တယ်အခုဘာရဏတိတထေသာကြတော့ယဟန္တာဖြစ်မယ်ပြောတယ်မဖြစ်ဘူးသောတာပန်ဖြစ်မယ်ပြောတယ်တဂရကံဖြစ်မယ်ပြောတယ်ဘာမှဖြစ်မသွားဘူးပရမရဏသတိဖြစ်မယ်ဒုတိယဒန်သတိဖြစ်မယ်တတိယဒန်သတိဖြစ်မယ်ပြောသွားတယ်မဖြစ်ဘူးဘု து ဖြစ်စည်းတယ်ယဟန္တာဖြစ်မယ်ပုဂ္ဂိုလ်သူများဖြစ်စည်းလို့မရဘူးမကွက်ကိုဖြစ်စည်းလို့ရတယ်တတိဖြစ်မယ်ကံပါရမီပါပြီပါတယ်သူများဖြစ်စည်းလို့မရဘူးကောကိုဖြည့်စည်းလို့ရတယ်တော့ဖုံးဖုံးလို့ဘဝမှာကိုတွေ့လာတဲ့အတွေ့အကြုံတွေကိုကြည့်ပြီးတော့ကိုယ်ကောက်နေတဲ့သူတွေတွေ့ရင်လည်းပဲအဲ့ဒီကိုယ်ကောက်တာမျိုးကိုမဖြစ်အောင်ကြိုးစားအောင်ဖြောင်းတဲ့သူတွေတွေ့ရင်လည်းဖြောင်းအောင်ကြိုးစားအောင်အရှင်သာရိပုတ္တရဖြစ်တဲ့ကြီးစုကြီးညိုအဲ့ဒီလမ်းအတိုင်းလိုက်ဒီဝဒကြီးတွေ့တယ်မကြည်ညိုနဲ့ကို့ဘော်တော်ကျေးဇူးရှိတဲ့သူကမကောင်းတော့ရောက်ပြတာဟုတ်သူမကောင်းတဲ့ရောက်လောက်ပြလို့ကိုအတိတိုးတယ်ကျေးဇူးတင်တိုက်ရင်တင်တိုက်တယ်ဒါပေမဲ့လို့မကြည်ညိုနဲ့သူကိုယ်ကောက်တဲ့လမ်းမျိုးကိုမသွားနဲ့ဘဝဖြောင်းမှုကအဲ့လိုလေးတွေဖြောင်းသွားတာပြောချင်တာအဓိကကတော့ကိုဘဝကိုဖြည့်စည်းတယ်အဖေချမ်းသာလို့ရမဟုတ်ဘူးတထေသားဖြစ်လို့ရမဟုတ်ဘူးတထေသားမှပြည့်စည်တာမှမဟုတ်ပဲဆင်းရဲသားတွေလည်းပြည့်စည်ရင်ပြည့်စည်တာပြည့်စည်တာဟာဆင်းရဲချမ်းသာနဲ့မဆိုင်ဘူးယုတ်ချောယုတ်လာနေလေမဆိုင်ဘူးဘသူနဲ့ဆိုင်တာလဲကိုစိတ်တတ်နေပဲကိုဆိုင်နေအဲ့ဒီကိုတန်းတော့ငါအဲ့ဒီတငယ်ချင်းကိုကြည့်ပြီးတော့ငါအဲ့ဒီဘဝမျိုးဖြစ်အောင်တော့ငါမလုပ်နိုင်ဘူးဟို तू तू သိရင်တော့နာမည်မပြောတော့ तू သိရင် तू ဒေဝရလို့ပြောတာမဟုတ်ဘူးဂျေဇုတင်ပါလေဂျေဇုတင်ပါအဲ့လိုအပြစ်ပြောတာမဟုတ်ဘူးသူတို့လည်းအဲ့လိုတောင်းစားရတဲ့အဆင်မဟုတ်ပါဘူးခုထိရှိပါသေးတယ်အဲ့အရာ၄ကိုကြည့်ပြီးတော့ဘဝဖြောက်အောင်လုပ်တဲ့နေရာမှာကောင်းတာတွေပဲပြောလို့မရဘူးလေကိုမြင်ရတာလဲကောင်းဖြောက်နေတဲ့သူတွေရှိတယ်ကောင်းပြီးတော့မကောင်းပြီးတော့ကောက်နေတဲ့လူတွေလည်းရှိတယ်မကောင်းလို့ကောက်နေတဲ့သူကိုွေးနေတဲ့သူတွေ့ရင်ကိုအဲ့ဒီလမ်းမသွားဘူးပေါ့ကောင်းလို့ဖြောက်နေတဲ့သူရှိရင်အဲ့ဒီလမ်းကသွားမယ်ဒါလေးပဲစိတ်မွေးဖို့ပါပဲကိုကိုယ်တိုင်ဖြောက်အောင်ကျင့်တယ်လို့ကိုတွေ့တာတွေကိုကြည့်ပြီးဖြောက်အောင်ကျင့်လို့လည်းရတယ်တဲ့ဘဝဆိုတာသူများဖြည့်စည်းလို့မပြည့်စည်းပါဘူးတရားဆိုတာသူများဖြည့်စည်းလို့မပြည့်စည်းပါဘူးတထေသားမို့လို့ဆင်းရဲသားမို့လို့ရုပ်ချော်လို့ရုပ်လာလို့အယက်ရှည်လို့ပုလို့ပြည့်စည်းတာလည်းမဟုတ်ဘူးကြီးပွားတာလည်းမဟုတ်ဘူးတဲ့ကိုဖြောင်းအောင်ရှောင်းရင်ဖြောင်းပါလေကောက်အောင်တွားရင်လည်းကောက်ပါလေတဲ့အဲ့ဒါကိုသဘောပေါက်ပြီးတော့ဘဝကိုဖြောင်းတဲ့ဖြောင်းအောင်ရှောင်းလန်းနိုင်ညတတ်ဖြင့်ပဲပြီးပြန်ပဲအန္တရာယ်မှမရှိမတွေ့မကြုံပဲနဲ့မိမိတို့သူများကွေးပြီမဲ့ကိုမကွေးဘူးသူများကောက်ပြီမဲ့ကိုမကောက်ဘူးသူများလိမ်ပြီမဲ့ကိုမလိမ်ဘူးသူများတွန့်ပြီမဲ့ကိုမတွန့်ဘူးလို့သဘောပေါက်ပြီးစိတ်ကွေးစိတ်ကောက်စိတ်လိမ်စိတ်တွန့်ကစပြီးတော့လှုပ်တာပြောတာစိတ်ကူးတာတွေအတွန့်အလိမ်အကောက်ကွေးကစပြီးရှောင်ကျဉ်နိုင်သဖြင့်စိတ်ကလေးဖြောင်းလှုပ်တာလည်းဖြောင်းပြောတာလည်းဖြောင်းစိတ်ကူးစဉ်းစားတာလည်းဖြောင်းပြီးလိုရာခရီးရောက်အောင်မြင်မှုတွေရနိဗ္ဗာန်ကိုစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း